ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဥမိုရီ။ဥမိုရီဟာဟာတာပြက်လုံးတွေကိုမထက်ရလေအောင်ပုံစံမျိုးစုံနဲ့ပြက်လုံးထုံနိုင်တာကြောင့်ပရိသတ်တွေအားပေးမှုကိုနှစ်ပေါင်းကြာရှည်တဲ့တိုင်အောင်ရရှိထားတဲ့လူရှင်တော်တယောက်ပဲဖြစ်ပါရစေ။ရုပ်ရှင်တွေမှာပါဝင်တရုပ်ဆောင်တဲ့အချိန်မှလည်းပြည်ပြင်းစွာတရုပ်ဆောင်နိုင်ခဲ့တဲ့ဇက်ဖို့ဖြစ်ခဲ့ပါရစေ။ဟာတာတွေမဟုတ်ပေဒရမာပိုင်းမှာလည်းတေချာတရုပ်ဆောင်နေတာကြောင့်ဇက်ဘိုအကယ်ဒမီစုကိုပါရရှိခဲ့ပါတယ်အနုပညာနဲ့ပတ်သက်ပြီးအရန်ကိုစ조사ခဲ့ပေမဲ့လေဥမိုဒီဟာအသက်86နှစ်အရွယ်မှာဒုက္ခတွေနဲ့ကြက်တီးမှုကိုရင်ဆိုင်နေရပါတယ်ဥမိုဒီဟာကြောက်ကန့်နဲ့နှလုံးရောဂါဆိုးဝါးနေတာကြောင့်ခွဲစိတ်မှုတွေခဏခဏပြုလုပ်နေရတာဖြစ်လို့စိတ်ရောကိုယ်ပါပင်ပန်းနေရတာပါဆေးတွေကလည်းဈေးများတာကြောင့်ငွေကိုအနိုင်နိုင်ချွေတာပြီးတော့သုံးဆွဲနေရပါတယ်။အသက်ကြီးလို့ကျန်းမာရေးမကောင်းတဲ့အချိန်မှာတာသမီတွေကလည်းကျန်းမာရေးတွေချုံယုံပြီးတော့အလုံးမလုံးနိုင်ဖြစ်လာပြီးမိသားစုအရေးတွေကဥမိုဒီရဲ့ကောင်းမော်ကိုရှောက်လာခဲ့ပါတယ်။ဥမိုဒီရဲ့တဖြစ်တဲ့ဦးကောင်းဆန်ကလည်းလေးဖြတ်နေတာကြောင့်အရင်လိုဇက်ကားမရိုက်နိုင်တော့ပေအဲ့ရထဲမှာလဲနေပါတယ်။သားသမီးတွေကိုလည်းမရှာနိုင်တာကြောင့်ဦးကောင်းဆန်ရဲ့ဇနီးဖြစ်သူဟာအတော့ရောင်ရင်းနဲ့ဝမ်းရည်ကိုဖြည့်ရှင်းနေရတာပါ။ဦးကောင်းဆန်ရဲ့သမီးအငယ်ဆုံးတစ်ယောက်လည်းဒီနှစ်မှဆယ်တန်းကိုတက်ရောက်နေပါတယ်။ဦးကောင်းဆန်လေးမဖြတ်ခင်တုန်းကတော့သမီးဖြစ်သူကိုကိုယ်ပိုင်ကျောင်းမှထားပြီးပညာသင်ကြားပေးခဲ့ပါတယ်။လေးဖြတ်သွားတဲ့အချိန်မှာသမီးအငယ်ဆုံးဟာကျောင်းမတက်နိုင်ပါကိုစိတ်ပူနေခဲ့ရပါတယ်။အဲ့ဒါကြောင့်ဦးမိုးဒီဟာမြေးမလေးအားငယ်နေတာကိုမကြည့်ရတာကြောင့်တလားကို3သိန်းကျော်ကြမယ်။ကျောင်းစီကိုတာဝန်ယူပေးမယ်ဆိုပြီးကတိပေးခဲ့တာပါ။ဆယ်တန်းတစ်နှစ်တည်းမကပဲ17တန်း12တန်းအတွက်ပါဦးမိုးဒီကပဲထောက်ပံ့ပေးသွားဖို့ဆုံးဖြတ်ထားတာဖြစ်ပါတယ်။တကယ်လို့ပတ်စံမရှိတော့ဘူးဆိုရင်လေကျမရဲ့အတွက်ချန်ထားတဲ့ပသိန်းကမြေကွက်လေးကိုရောင်းမယ်လို့ဦးမိုးဒီကတွေးထားပါတယ်။ပသိန်းကမြေကွက်လေးကဥမိုဒီ1995ခုနှစ်ကအငိမ့်ပြိုင်ပွဲမှာပထမဆုံးရထားခဲ့တဲ့ခြံကွက်လေးဖြစ်ပါတယ်။ကျမ်းမရေးကလည်းမကောင်းတာကြောင့်ဥမိုဒီစေကူဖို့အတွက်ရည်စူးထားတဲ့မြေကွက်လေးလည်းဖြစ်ပါတယ်။မြေကွက်လေးကသိန်း1000လောက်အထိဈေးပေါက်နေတာဖြစ်ပေမဲ့လည်းရောင်းမယ်လို့ကြေညာလိုက်တဲ့အချိန်မှာအဲ့ဒီလောက်ထိမရခဲ့ပါဘူး။မြေကွက်ကိုအယားဝယ်လုပ်ဖို့မေးတဲ့အချိန်မှာပန်ဝင်းကျင်ကလူတွေဟာဦးမိုးဒီဟာကျမရေးမကောင်းတာကြောင့်အမြန်ရောင်းနေတာဆိုပြီးတည်င်းတွေလွင့်နေခဲ့ကြပါတယ်။ဘိုင်းနာနေတယ်ဆိုပြီးတော့ဝဲသူတွေက3,900လောက်သာပေးဝယ်နေကြပါတယ်။ယောဂဖီစီပြီးတော့အားငယ်နေတာကိုအခွင့်ကောင်းယူပြီးတော့အခုလိုနှိမ်နာတွေကိုခံရတဲ့အပေါ်မှာဦးမိုးဒီကအရန်ကိုစိတ်မကောင်းဖြစ်နေခဲ့ရပါတယ်။အဲဒါကြောင့်ဦးမိုးဒီကတော့ခြံကိုပေါက်ဆင်းအတိုင်းပေးမှသာရောင်းမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။ဥမိုဒီဟာအသက်ကြီးလာပေမဲ့လေမနာနိုင်ပေနဲ့ဇက်ကားတွေမှာတရုတ်ဆောင်ဖို့အတွက်ရုံးကန်နေရတော့မှဒါပေမဲ့တချို့တွေဟာကျမရေးမကောင်းတဲ့ဥမိုဒီကိုဇက်ကားခေါ်မရကြတာကြောင့်အခက်အခဲတွေရင်ဆိုင်ပြီးတော့ကြက်တဲနေရပါတယ်။မြေမလေးကြောင်းထားဖို့မြေကွက်ရောင်းတဲ့အချိန်မှာဈေးနှိမ်ခံနေရတဲ့ဥမိုဒီဖြစ်ပါတယ်။ဥမိုဒီအဆင်ပြေသွားပါစေလို့ဆုတောင်းပေးလိုက်ပါတယ်။ပရိသတ်တွေအားလုံးအတွက်အနုပညာသတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါရစေ။